ထလင်းတို့စားပြီဆိုတော့ပြောလို့မရသေးဘူးဗျာနော်ဟုတ်လို့မရသေးပါဘူးဘာမှမဆိုတော့ဖြစ်နိုင်သေးပါတယ်ဒါပေမဲ့ထိုင်းနေရထိုင်းလို့တောင်းပါတယ်တော့တူတာစားပြီကိုလည်းပြန်ခံစားလို့ကောင်းစားပဲထုတ်လေဝဲနေမဟုတ်တယ်ဝဲနေမတ်ပါလေကျွန်တော်ပြောတာလေဘာမှမဟုတ်ဘူးကောင်းကောင်းဘက်ကယူမလာကင်လေးဒီဘက်ကောင်းကောင်းဘက်ကရှိမင်းယူမလာကောင်းပါရနော်ကဲကူးစောတော့ဘက်ကဆော့ဆဲရပါရနော်ရယူပါဟုတ်ရပါရပြီနေပြီရပြီကောင်းကောင်းနေပြီရပြီမတရားရေးလီပဲအဲ့ဒီရောင်းနေနေပြန်ကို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 ရနည်းလာအရရရပေးကဲချိုးလေးလက်မိထားတယ်ချိုးလေးဘာလုပ်လဲခေါင်းနဲ့ပဲတိုက်တက်တယ်ဗျာနော်ကတ်နေနာလေးကတ်နေရမှာဘောအားပဲပြောလာအဲ့ဒါကတ်လာအဲ့ဒီမှာကိုကကိုင်းထားတယ်ဘောဝဲရောကိုလိုက်ပေးလက်ထဲလေနော်ကောင်းစားပဲချုပ်လေးဝမ်းလေးခွဲလာအကောင်းဆုံးပဲကင်တန်တော့ပျောက်ပြန်နော်သူတောက်ကတော့ကင်တန်ပျောက်ပဲဆောင်ရတာမရဘူးဒီကဘယ်လိုကြီးတောက်လေးတော့မထိပါနဲ့တောက်မရှိတောက်ရရှိနေတာအဲ့ဘယ်နဲ့ကိုရှိတယ်ဟုတ်ကဲ့ကောင်းကောင်းထောင်းပေးရတယ်ထလင်းမလုပ်လဲကောင်းပါရတော့ထလင်းရလဲတက်အောင်လေဗျာနော်ဘေးကြီးရအောင်ဘေးကြီးရအောင်ညီကုန်ပါပြီဘေးကြီးရနံပါတ်လုံးထပ်ပါရနော်ဘက်ကဘောဒီလည်းဆွဲပါတယ်ဘက်ကတော့ကောင်းကောင်းဘက်ကတော့ထိန်းထိန်းတာပါတယ်ဟုတ်ပါတယ်ထိုင်းလို့စားပြီးဒီအောင်လို့ဒီမှာမလဲဘေးကြီးတွေထွက်ကုန်ပြီဘေးကြီးနဲ့ဖွဲလို့ဗျာနော်မင်းဦးနော်ကြီးလေးကိုမေးမေးဘယ်လိုပြောမလဲဘာဒီရဒီပွဲဘယ်လိုကြိုက်လဲကျောင်းရအောင်ကျောင်းရအောင်ကျောင်းရအောင်သူတို့တော့သူတို့စားပွဲကိုဘုံနဲ့မနိုင်ဘူးတော့အချိန်နဲ့သူတို့လည်းအနိုင်ပဲ။အဲ့ဒါကျွန်တော်ဆွေးရမှာ။ဟုတ်လားသူတို့စားပွဲကချမ်းတယ်။တော်ချမ်းတယ်။ပြန်အောင်။အားရအောင်အတော်မှန်နေဖို့ဘကကောင်းပါရဲ့ကောင်းအောင်ထင်းမင်းမကြီးရ။စားပွဲကြတဲ့ဘက်တရားသားတယ်။သူတို့စားပွဲကငါးလုံးထိုင်လေးလုံးတော့ကကျွန်တော်လုံးဝမနိုင်ဘူး။သူတို့စားပွဲထဲလေးကိုပေါက်တယ်ပေါက်တယ်။အနေဆုံးတော့ပေါက်တယ်ဗျာ။ချုပ်လေးနည်းနည်းလေးမကြောင်နိုင်ရတယ်။နိုင်တယ်။ချုပ်လေးနဲ့ပြည့်ရတယ်။အကောင်းဆုံးပဲ။တင်းကလူကြီးနဲ့ညီကုန်မှာကျွန်တော်ကောင်းကောင်းလိုချင်တဲ့ညီကုန်မှာကျွန်တော်ကမလိုက်တော့ရတယ်ကိုယူပါတော့တင်းကတော့တော့လိုက်နေတယ်ဟုတ်တယ်သူကလက်ကိုပလတ်စတာကန့်နေနေထားပါဟုတ်ပါဘူး
ချက်တော့ထားပြီးပါဘူးနော်ဘာလို့မပြတ်စားရလဲဘာလို့လဲဘယ်လိုလဲဟောပါဒီလိုတော့ကောင်းကောင်းစားပဲထိုးတာပြီမြောက်ထိုးတာလေထုံလေးဝမ်းလေးဘရောမီအတွက်ဖောင်းပေးထားတယ်ဗျာနော်ဒိုင်ရတော့ဖောင်းဖောင်းဖောင်းတဖောင်းဖောင်းညီကိုတစ်ချက်လောက်ညီကိုထိုင်ပြပါလားညီပါထိုင်လို့ရတာပဲကဲထလင်းကောင်းနေပြန်တော့ထလင်းရလဲထလင်းရလဲကောင်းကောင်းထောင်နေရတော့ဆွဲစားရုံတသက်ပဲเนาะဒီဘက်ကတော့သူ့ကရုံမအနေထားတွေ့ရတယ်เนาะချုပ်လေးလည်းပြည့်တော့ပြည့်ပါတယ်ကောင်းကောင်းနေရှင်တော့နည်းနည်းလက်နဲ့ကွာတယ်ငါလုံးဝစောက်ကလားချုပ်လေးတူတာရင်ပုံလေးပါဖြတ်မှန်းဒီပွဲလေးကြီးရတယ်ပေါက်သွားပြီနော်တူတာကောင်းလေးလေးစားပါရဲ့ပါသည်ပါသည်ဘယ်နာမမရှိနော်ဘုံမခေါ်နေကြီးအသာဖိုင်ပဲပို့တယ်နော်ကောင်းကောင်းနေလာတယ်အမတ်ထက်တက်ပြီဗျာနော်သူတာတို့သူတော်ဘက်ကကြေးထွက်နေပြီကနော်အမတ်ဝမ်ထုတ်လေးကောင်းဆုံးပဲဘာကောင်းနေရလဲခလေးဘာလုပ်လဲခလေးကတော့သူကကောင်းပါလေကနော်ခရိုတော့ဘရော့တလုံးနင်းတော့ပါပြီအမတ်အမတ်1 2ပါအမတ်1 2ပါအမေဥပကစကားကြီးနေညီကိုရင်းများတူတာချုပ်လေး2ပါကောင်းကောင်းထလင်း1ပါဖိုင်50ဖိုင် 9ဘေးကြီးကတော့ဖိဘူးဒီဘက်ကဘေးကြီးဖွင့်ထားပါလေဖိုင်အမ1 2ကောင်းကောင်းချုပ်လို့ရတယ်ဒုဒဒုဒကင်တဲ့တော့ကောင်းကောင်းပြန်ပြီးထားတယ်ခရိုထက်ကနဲ့ဝေးတယ်ဗျာထက်ပင်မှန်ပါတယ်မေသားကြီးတစ်လုံးထက်လင်းတစ်လုံးဖြစ်သွားပါပြီဘယ်အညိုးရင်းနဲ့ဗျာကမ်းရေးပါလဲမသိပါဘူးအမ2 1ပါတယ်နော်2 1ပါ2 1ပါဘူးဝန်ဒူဝန်ကြီးတတိဝမ်းပါတယ်နော်အမတ်တက်ပါတယ်ဖိုးဝမ်းပါ၁၈ပါတယ်ဗျာနော်သူတ၁၈ပါအမတ်ဖိုးဝမ်းပါဝေးပြန်တယ်ဗျာနော်ကောင်းကောင်းစားပဲ1 4ပါဘရောမီအတွက်အမတ်တမတ်တက်ပါတယ်2 4ပါဖေဝရီကခြေဝင်တာပါဗျာနော်ချုပ်လေး1ကောင်းသူဒကောင်းပါတယ်ဗျာနော်အမတ်4 2ပါစားပဲချိန်သူတာစားပဲကောင်းပါလေဗျာနော်ကောင်းကောင်းဒီမှာတစ်လုံးထပ်ပေါက်ပါလေဗျာနော်အမတ်5 2ပါ
ตับเฉย225ป่ะครับ25 25ป่ะเวตัวเกเรด้วย35ป่ะเอาไงดีก้องมาเลยเนาะก้อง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 เต็มไปซะเลยทะลิ้นเว้ยตัวกันด้วย10 14ว่ะดูตรีอ่ะที่กูลําดิตุ๊ดาซาเว้ยก้องมาเลยเนาะซาเว้ยก้องมาดีได้พี่ตุ๊ดเอ๊ะชုံ40แก่ไปเนี่ยลูกชิ้นลงเส้นถั่วไปเลยเปียเนาะได้เอาขอได้บาเลยชုံเล่มันมาแก่เปียเนาะชิ้นมวยสักไทยเนี่ยนี่โดนชုံได้แล้วก็รู้ใส่เออไอ้เฉยมามีเป็ดป่าเลยญาณโนเฮ้ญาติญาวาลีเฮ้เกไปเลยขนาดนี้ส่งไปมาเราญาติနိုင်ငံมาเนี่ยตุ๊ดะบักญีเล่ဒီมา38เนี่ยบอดี้อกုံพ่นน่ะเลยเนาะตุ๊ดะบักมีเป็ดลาบาญาณเนาะมงคลบาดุติยาชีญาติနိုင်ငံเนี่ยนี้บาโซนาละกูมีนายโซบาดาเนซะเป็ดย่องเลยโหบาเนซะเป็ดกูเชมาเปลยဝင်ဖမ်းလိုက်ရလဲဆိုရောဖြင့်ကာမာရောဟုတ်ပါဘူးဗျာသူကဘဇောမီဝါအတွက်အမတ်တမတ်ဆက်တက်ပါလေထလင်းတို့ဖို့စပါเอ้กองก็ฉุบโทรดาโชเล่วันเล่คว่ดาเลยตุ๊ดาตุ๊ดาบ่าลงเลยกองกองกองตรงเว้ยตุ๊ดาลบ50บาทตุ๊ดาก็ไม่ยับออกนี่เนาะตุ๊ดาบ่าก็บอดี้พ่นทาบาได้บอดี้อ่ะ38 38คนเอาพ่นทาบาได้อันนี้โหเลยน้าแหละพี่อยู่ไปได้ด้วยจนเจซูย้ายจังเอ้ญีเล่น้าแหละพี่อยู่ไปได้ด้วยนี่ก็มาแล้วဘာမင်းအဲ့လိုကယူနေစင်ဖုန်းနဲ့တော့ချက်ဝင်ရောက်ကြပါလားတကယ်တော့ကြည့်ပါဦးဖုန်းနဲ့ပြန်ရအောင်ဟုတ်တယ်ထောက်ကြပါတာလေပြရတော့ဘိုက်လေးကဟုတ်ပါတာလေဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ကိုယူနေကြလို့ယူနေလားโอเคโอเคဆယ်ရှိကမပေးတော့တော့ဘူးလေဘယ်လဲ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 ตุ๊ดะบักก็เลเปไปแล้วล่ะเนาะเออจังหวะนี้กูบอกตรงๆป่ะเนาะพ้นนี่ดิแล้วก็ไม่ขอไม่ไกลเลยสับไม่ขอไปเลยเนาะจนดาวน์มาเลยกองๆเดินท่าเลยผิดพอเลยกูกองมาเลยล่ะเนาะแค่นี้แค่นี้เลยโอเคไปมาเลยเซฟไปเซฟไปขึ้นมาไปนะซีอ่ะเดี๋ยวเว้ยเดี๋ยวไปกันลงไปโอเคก้องไล่จะซ่าเลยครับอ่ะแมตตะตะวะอยู่เนาะชิงไผ่ผิดตัวอยู่อ่ะเนาะยูเมโร38ยะบีกูสนอ38ยะบาบีชิงเว้ยยอดเลยเนี่ย38โกอปัวไม่ยะบาอูชิงเว้ยยอดก้องโลบักก็ไม่ยะบาเลยอันนั้นก็เราเจอเรา3แมตกว่านี่ครับ38มาโกซุบมาชิงเว้ยยอดเลยมันเนี่ยหึ่งจีนได้ทุกท่านนี่ยะครับကလမန်ဖိုင်အိတ်ပါအဲ့ဒီပါဟိုကဘာကတော့ဘုမင်းသားရတယ်နော်ဖိုင်ရပြီးတော့ကလေးဆောင်ကြည့်ဦးမယ်ဆိုလဲတမန်နမသူဒါကင်တက်မယ်ဗျာနော်ကင်တက်တော့အပြောက်တော့ဒီတက်ပလှပါပါလေဆိုင်အောင်တင်လဲမင်္ဂလာပါဘီယာတန်ရောက်နေပြန်ကြီးလေဆိုင်အောင်တင်ရေပြန်လာရင်မင်းလည်းဘီယာတန်တော့ပါမယ်ကြီးလေး
အမတ် fight အဲ့ပါဗျာနော်ကောင်းကောင်းတို့က fight ကောင်းကောင်းထက်လင်းက fight ပါဒီကထည့်ပြလိုက်ပြီစရင်ကြီးပြီးသားဟုတ်တယ်ဟေး fight ပါဆော့ပဇာလေးကြိုင်မချပါဘူးไอ้เย่ตุ๊ดะบักก็ไม่ยาวนี่เลยกองๆโตกองๆบักก็18ป่องเลย16ป่องเลยอ่ะเนาะโอเคหมอก็ขอโทษแล้วอ่ะอสารมาแล้วอยู่ได้อ่ะนี่เลยอ่ะเนี่ยลောက်จักว่ะอสารมาแล้วกองๆบักก็จี้ถั่วเลยนาวไว้ญามากองๆบักก็จี้ไม่ถั่วอูยเอ้ยเอ้ကိုင်းလို့ရိုက်ရှာလိုက်မှာကျွန်တော်အင်းကြီးအမီကြောင်လေးညံ့မှန်နေဒုတာလလဘဝရဲ့ပတ်ထားပါတယ်ဆိုင်းအောင်တင်ရေပြန်လာရင်ဘီယာဝတ်လိုက်ပါထက်လင်းကောင်းပါတယ်နော်ယူကြည့်တော့တော့ပါအဲ့ကြောင့်ပြောတယ်တကယ်တော့မယူဘူးဆိုရင်ကျွန်တော်ဆိုင်းအောင်မဖိုက်လက်ပါကောင်းအောင်စားပေးအဲ့လာဘဟုတ်တယ်စကိုင်းစကိုင်းမှာတယ်နော်ဝေးသွားခဲ့တဲ့အတွက်ဆစ်လက်ဖြစ်သွားပြီဗျာနော်ဆစ်လက်ပါစကိုင်းမှာအဲ့ဘယ်စကိုင်းတွေစကိုင်းဟိုကဘကိုးပါလို့မဖြစ်ဘူးချုပ်ထားတယ်ချုပ်လေးတင်ထားတယ်ထလင်းကဲထလင်းကောင်းပါလေချုပ်လေးအမမတစ်ဆင့်7လက်ပါခဏဘုံမှာအယုတ်တွေရေးတဲ့ချုပ်လေးကတော့ကျွန်တော်တို့ဒီဘက်ကခက်လေးကတော့ရောက်ဖို့ကြုံတိုက်လို့ဖြစ်သွားတယ်နော်ခက်လေးကလည်းကျွန်တော်တို့အားရပါရကိုဆက်စားလိုက်ပြီနော်ကောင်းကောင်းရေသတ္တကြီးရေချုပ်လေးသွားဆိုတော့ဩအယုတ်တဲ့အယုတ်တဲ့ညီလေးမင်းကအယုတ်တဲ့အယုတ်တဲ့ကုမဟာဆိုင်မှာနေတဲ့အယုတ်တဲ့ကောင်းစားပဲကောင်းကောင်းဝိဘာဝနဲ့နှောက်ထားတယ်သူတူတာဗျာကောင်းကောင်းကလည်းကျွန်တော်တို့ရေခဲလူသားတို့ပွိုင်းစိမ်းအမတ်တက်တယ်ဗျာနော်7လက်ပါ8လက်ပါတော့8လက်ကမှကျွန်တော်တူတာဘက်က30ခွန်ခွင့်ထားပါတယ်တဲ့နော်8လက်ကမှနောက်ပြောင်းမောင်းတာလေတူတာအဝင်ထည့်ပြီးကောင်းကောင်းဓာတ်တင်လိုက်ပြီအဲလက်ပါ9လက်ပါအမကတော့ပြန်ကတ်လာပြီနော်9လက်ပါ6နိုင်လာပြီကောင်းကောင်းထလင်းတို့ကဲလို့ကြိုင်းနေသလိုယူမဲ့ညီကိုတွေပုံဆက်လာလို့ရပြီပြန်ကောင်းကောင်းရဲ့စားမင်းအလုံးရှော့အောင်မလားတလီလောက်ပါတူတာကောင်းစားပြီတူတာထပ်ပြီးတယ်ထလင်းပြန်ပြီးထားတယ်ကောင်းပါတယ်ဗျာနော်အမတ်လက်အောပါဗျာနော်ကောင်းကောင်းချက်လင်းတို့လက်အောပါရမ်းပြောလို့မရပို့သူဆိုင်အားပေးနေပါတယ်တဲ့ဒီဘက်မတော့ကသေးတော့ဒီမှာအောတော့အားမရှိပါဘူးဗျာနော်ကိုပို့သူဆိုင်လည်းတတိယနေပါတယ်လို့ကျွန်တော်တို့ထောက်လိုက်ဖြုတ်ချနိုင်နေပဲကိုကြီးပို့သူဆိုင်တော့စီပီလာခဲ့တော့ပြီနော်အစီမီတလောက်ကိုဒီလိုရတာနော်ဟုတ်ကဲ့ပါအောင်ပါလေချုပ်လေးတွေတော့ခင်ပေးလေးတွေတဲ့ပြောပေးပါတယ်ဟုတ်ကဲ့ပါဦးကျော်ရေးတော့ကျွန်တော်အမတ်လက်ဩအမတ်ပြက်ကနေပြောတဲ့ဆင်းကဲကျွန်တော်တို့ကောင်းကောင်းခြေလေးတွေစူးစမ်းမှုရတဲ့လက်ဩပါကဲတူတာဘလို့ရုံးပြမလဲခြေလေးကလည်းမစိုးဘူးပြတယ်ဟုတ်ကဲ့ကောင်းပါလေဗျခြေလေးတူတာစားပြီးအကျန်းနေဗျာနော်အမတ်တက်ပါပြီ1လက်ပါဘုရားစာပေကတကယ်ကိုကြမ်းတမ်းနေတာနော်ကျွန်တော်လည်းတကယ်ကိုမနိုင်ပါဘူးဗျာနော်ဆရာကြီးဆိုတော့ဟုတ်ပါတယ်ဗျာနော်ပေါ့ရင်ကတော့ကျွန်တော် short drawing ရောတော့ဒီမှာခံရမှာပါနော်တူတာမိသွားပြီပြန်မိသားပြန်ပြီမိသွားပြီမာနေပြီခင်လေးဘောပါမယ်ဒီလုံးပါအမတ်လက်1ပါ
တော့မှာတင်ပြတဲ့ချားပေါ်တော့ကျွန်တော်ရေးမယ်ဟောနေပါငါဆွေရကနောက်ပြတော့နေတယ်လို့မပြတ်မယွေးမဲတက်ချင်းကိုပိုင်းပိုင်းနဲ့တက်လာတာတွေ့ရတယ်နော်သူကပေးတာပေါ့ရင်းနဲ့ရင်းရင်းလေးကိုဝဲနေတာအားရကြီးဘလို့ပေါက်လဲဆိုတော့ဘလို့ပေါက်ပေးနေဘလို့ပေးသေးလဲကြည့်ရမယ်ဆောင်းပြီးပါရှင်ပါမှတ်တာတော့ကြီးဘလို့ပေးသေးလဲကြီးဘလို့ပေးသေးလဲဗျာတော့ဒီစကားကြီးကိုလက်ပြောထောင်မောင်းထားတယ်ရှင်လေးဒုဒ္ဒကောင်းပါလေကနော်ဒုဒ္ဒဘွားကလည်းခွန်ချင်မေးဘယ်နားလဲဆိုတော့ဒါချုံပူလီပါချုံပူလီကိုရောက်နေပါလေဟုတ်ပါလေကျွန်တော်ညောင်လေးပေးရမှာဘယ်မှာမှာညောင်လာပါမယ်ဘလို့မှာ100ကီလိုစောင်းမယ်လာပါမယ်ညညဒီမှာညရေးပြီးတော့ကျွန်တော်ဒီဖိဘူလီအဖွဲ့အကောင်လုံးမှာညလာပါမယ်ဘရောတူတာဘရောတလုံးထက်မိရပြနော်တူတာယုံအားရလဲကြောက်စရာကြီးပြနော်လက်ကွာတော်မှာပဲတူထိုးတူသက်တူနှိုက်ပါဗျာနော်တူတာယုံအားတော့လေးစားရမယ်ဗျာနော်ကိုပကင်းနဲ့အကောင်းဆုံးပါလေအားကြီးနေတူတာမိသားသေးတယ်တူတာပဲရသေးတယ်ဗျာဂျိုသားမွေးရလက်ဂျိုသားမွေးရလက်ကတော့ตุฎาโจดามูยาတော့ဗျာအတက်ရင်နဲ့မလိုက်အောင်ရေဟုတ်တယ်ဘရိုမမရရင်မာညာကီလိုစောင်းလာခဲ့ပါမမမာညာကီလိုစောင်းလာခဲ့ပါစော်သွားမခေါ်ပါနဲ့မာညာကီလိုစောင်းလာခဲ့ပါရောက်ရင်ဖုံးတက်လိုက်ပါမယ်ကျော်ကုကြီးမုံလည်းပါပါတယ်နော်ဟုတ်ကဲ့ဒါစားပဲထပ်ပေါက်ရန်ယူရနော်ကောင်းကောင်းရဲ့ရှိမှာပဲဟုတ်ပြီပါကောင်းကောင်းရဲ့ညာလိုင်းထဲမှာပဲလှုပ်လှုပ်သွားခဲ့တာဖြစ်တယ်လို့ point ဆိုတဲ့ကျွန်တော်တို့တလုံးသီးသောဂိမ်းမတ်ကိုတော့ရရှိသွားခဲ့ပြီနော်ကျွန်တော်သူနဲ့ကြမှာ point အောင်တလုံးသီးတော့ဖြစ်သွားနှစ်ခါပြန်လုံးသွားနော်ရှိမရှိရတော့ကျွန်တော်တို့စောင့်ကြည့်အောင်ဒီဘွဲ့ကမကြည့်ဘွဲ့ရှိပါသေးတယ်အဲသူတို့တော့တိုင်ကြည့်ကြတယ်သူကစားပဲဝင်သွားရင်တော့ကြောက်စရာကြီးပါနော်ရှင်မျိုးပုံကြီးလေးမင်းပါနော်အပိနေတယ်နော်ကျေးဇူးပါဗျခြုံလေးတလုံးထုတ်ထားတဲ့တူတာတူတာလို့ခေါ်တယ်ဘယ်ပိုင်းမကြော်ဘူးဗျာတူတာရဲ့ဗချင်းအားတူတာတော့ကျွန်တော်တို့တိတ်ထားလိုက်တယ်ဗျာနော်ကျွန်တော် 1 point ပါကျော်ရည်အာကြီးစိတ်ရင်းမှာပါဗျာကျွန်ရလို့ရှိုးရင်ဟုတ်ကဲ့လို့ဝန်နေတာအဟုတ်ကဲ့ပါဒါတော့ကျွန်တော်အိုက်ရောတွေဖြစ်လို့ဖြစ်ပါလားနော်ဒါတော့ဟုတ်ကဲ့ကျွန်တော်ကိုရောင်ကိုဖြစ်တဲ့ break တက်ဖြစ်တယ်လေဘယ်ဘက်နေလဲဘယ်ဘက်နေလဲချစ်ခင်မင်းကောင်းအောင်စားပဲကြောင်းနေတော့ခုလိုမျိုးချစ်ခင်ပေးတာရန်ကိုင်တတ်မယ်ကောင်းပါလေဗျာနော်ဖြစ်ပါခင်ဗျာခန့်လေးရှိပဲအตายရပဲဖောထားပါလေခစ်တော့ခဏရဲကိုမင်္ဂလာပါရဲကိုဟိုဒီချိန်မလားမင်းတို့ဟိုဒီဆက်တယ်မလားတာကြီးစနေနေ့ထားနိုင်အောင်ဆုံးပါပဲเนาะလောက်ပါနေကောင်းပါညာတော့ခက်လင်းလဲကဒိုးလေးလေးပါဟောဘယ်ဘူးလေးပြည့်ရဲ့ဘူးလေးဆိုချုံလေးစိတ်စိတ်ကိုလဲမပွင့်ပါညာเนาะကောင်းကောင်းရှေ့ကိုဖြုတ်ချထားတယ်ချုံလေးတလုံးထုတ်တာပါသွားပြီပြန်ပြီရေကောင်းပါနေချုံလေးရောချုံလေးဝမ်းလေးကွဲတာမကွဲရမှနေတစ်ဆင့်အမှတ်တမှတ်ပေးလိုက်ရတယ်ညာเนาะလုံးပါဗျာလုံးနေနေအနစ်နှစ်ခုပါတယ်လုံးပြီးမတိုက်ကိုယ်ကိုတဲ့ဘွေဘသူနိုင်သွားလဲညီလေးစမိုင်းလေးရေလို့ဟိုချုံမူလီနိုင်သွားပါလေဝေးသွားပြီဟုတ်ပိုင်းလည်းမရောက်ချီသွားပြီဗျာဟုတ်ပိုင်းကဲကျွန်တော်အမတ်ကတော့ကျွန်တော်ဘိုးရဲ့ရေထဲမှာပူတော့တယောက်ချဲပါတယ်ဆိုင်ပြီးဟုတ်ပိုင်းပါဘိုးရဲ့ရေကိုရောက်ရှိလာခဲ့ပြီဗျာနော်ကျွန်တော်အေးဟိုကောင်ကဘာလဲ။ဘောင်းဝဲစပစ်တာ။ပေါက်သွားခဲ့မယ်ဆိုရင်တော့ယူဆင်းမယ်ဗျာ။ပေါက်စရာအကြောင်းမရှိပါဘူး။ဒူတာ။ဘောင်းဝဲ။ဒူတာ။ဒီပြင်းနေတာပါလေ။ကဲဒူတာရဲ့ချုပ်ကိုတစ်ခါပြန်ခံစားရမှာတော့ကောင်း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 တယ်လို့ကျွန်တော်ပြလိုက်ခင်ဗျာခင်ဗျာဘာလုပ်မလဲပြီးဆုံးပါဗျာနော်ပြီးဆုံးပါကောင်းကောင်းတော့ပြန်ပြီးကဲတင်းပွဲရှိတယ်ဗျာနော်ပြန်တင်းမယ်လေဗျာကောင်းကောင်းကတော့ပြန်တင်းမယ်လေဗျာကောင်းကောင်းတော့